ဣတံမင်္ဂလံဗုဒ္ဓမံဟူ၍မင်္ဂလံသောပါဠိလာရှိသည်နှင့်အညီပူဇော်သင်ပူဇော်ထိုက်ရှ िख ိုးသင်ရှ िख ိုးထိုက်မြတ်နိုးသင်မြတ်နိုးထိုက်သောဖျာစတရားအလေတန်ဃဝေစုံသုံးမသမ္မယရဏမြတ်တို့နှင့်တကားမိဘဆရာသမားတို့အာယူယူတည်တည်လေးလေးမြတ်မြတ်လက်ဆုံးမူ၍ရှ िख ိုးပူဇော်ဖူးမြိုမှန်လျှော့ကြောလိုက်ကြရသောတက္ကိသခါရဝပနာမကောင်းမှုကုသိုလ်ကံစေရနာဖျာမှုရှိသောတန်ဃရောရှင်သူမြတ်တို့ဤသီလကုံတမာတိကုံပညာကုံတို့ကိုအာယုံပြု၍မိမိတို့တဆွမ်းသမျှဆိုင်ခေဘွေဘောစင်တို့ကိုဤမှန်လျက်စက္ကလူရန်ညာရသောဌာနကောင်းမှုကုသိုလ်ကံစေရနာမိမိတို့တဆွမ်းသမျှလူဝေပစ္စည်းအတိအသီးတို့ကိုဤမှန်ထားသည့်အတိုင်းလူရန်ညာရသောဌာနကောင်းမှုကုသိုလ်ကံစေရနာသောတိယသောသီလကုသိုလ်ကံစေရနာပွားများနှလုံးသွင်းရသောဘာဝနာကောင်းမှုကုသိုလ်ကံစေရနာဤသို့ပေါင်းအပ်စွာများများသောကောင်းမှုကုသိုလ်ကံစေရနာပေါင်းတို့ကြောင့်အလူဒါယကအလူဒါယိကမမိသားစုအပေါင်းအလုံးသောဓမ္မမိတ်ဆွေတရားနာပရိသတ်ပေါင်းတော်ကောင်းတို့သည်ယနေ့မှစ၍မရာသေးသောကုသိုလ်တရားတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောကုသိုလ်တရားတို့ကိုတဏှိတခြားတို့ဘောအောင်ကြိုးစားအထောက်နိုင်ကြခြင်းမယံတိတောရာဟုကုံသိံစီစဉ်ဥ္စာယရဏတို့ကိုရရှိအောင်ကြိုးစားအထောက်နိုင်ကြခြင်းရရှိပြီးသောရာဟုကုံသိံစီစဉ်ဥ္စာယရဏတို့ကိုတဏှိတခြားဒီလကဲ့သို့တို့ပွားအောင်ကြိုးစားအထောက်နိုင်ကြပြီလျှင်မိမိတို့အလိုရှိအပ်တောင်းတအပ်ပန်းစင်အပ်သောမတရားဖို့တရားတို့ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ကဲကိုးပါးသီလခံယူခြင်းသုံးဆောက်တည်နိုင်ကြဖို့ရန်အတွက်အမှန်နည်းဆုလိုက်ကြအောင်နော်။သာသနာ့။တိတရဏီနတဟနဝိင်္ဂသမနာကတံဥပဝရသီလသာယာသမိအနုကံမဟာဝဒာမိတံဝတိထာကဲနမောတသစုကြနမောတသဘေယဝါဒုဘေယဝါဒုသမ္မာသမ္ဗုဒ္ဓတာနမောတသဘေယဝါဒုဘေယဝါဒုသမ္မာသမ္ဗုဒ္ဓတာနမောနံကိသမိဆိုလည်းဟုတ်တယ်တရဏကမဏံပရိဘုံနံဘာနာတိပါဒာဝရမဏိတိတ်ခံဗရံသမာရိယာမိအာဒိနာဒါနာဝရမဏိတိတ်ခံဗရံသမာရိယာမိအဗျမစရိယာဝရမဏိတိတ်ခံဗရံသမာရိယာမိဥတာဝါဒဝိရမဏိတိတ်ခံဗရံသမာရိယာမိဥတာဝါဒဝိရမဏိ
दुरा मेरिया मे सब माता ठाना वरमणि देखा बरंद मारी यामी विकाला भोजना वरमणि देखा बरंद मारी यामी निसा कीटा वारिता विदुका तदना मालागंडा विलेपना तारना मंदना विभुदना ठना वरमणि देखा बरंद मारी यामी ओसा दयना महादयना वरमणि देखा बरंद मारी यामी मेटा दहा गदीना सीता ता तब पाना बुदी तू हरे दवा विहरामी इधमे बोन्ये नहीं पाना ता विसयो होडू तितरनी न था नवेंगा तमाना गदा उबोत था तीले धमंदारुगंगदवा अपमादीना तंबादीता तिग्नी तादनारोहने नठाऊंगाया चौसेने लीने यमादग्रे ठाऊंदोया शिसेने नकुने करेने नसे कोने ये चावला नठाऊं नसे सनीनी Siangkongdai, Degongmyote Taungbai Myune, Amatdaya Liya Kwe, Shua Wenchao, Mogo Upatana, Dhamma Yeitaji Atwen, Trendono, Muja Kondo, Piyamu Sito Tangaro, Shintu Myadu Yi, Tila Kho, Tamadhi Kho, Penya Kondo Kho, Ayon Piyu Yui. Ayon Zwan, Ne Zwan, Dane Da, Dwe Jiman Liya Sagat Luran Buso Jati, Ludhayaka, Ludhayaka, Mamita Su, Pong, Doro Kho, Mya Karo, Aludai kamai do den den e bidasu Udraum yuma sagat lurane Tanita swan lurop shibare Yani aludai kamai do den den e bidasu Pong dro gong nyaga Tanita swan adwe yiman liye lurongwi Ngataong jane noa gama lurongwi Ngataong jane sagat lurambu so tharap shibare Now aludai kai Udhani Ludhai Kamai Domyamiyase Mitasu Pudhram Yune Malewe Swambari Dhabe Adwaji Manliye Durongwi Datao Ngharaongja Sekka Luran Buzo Vare Now Ludhai Kamai Doyimye Mitasu Pong Thro Kong Yama Ludhai Kamai Doyimye I Ngazengha Nebji Mwiniku Jimanliye Nawakama Lurongwi Sekka Luran Buzo Vare Now yogi dro sen paung tro kong do ga le mi mi ro dat swan ta mya lu dan bu so cha da phit par de tan wa la tan ga le ko la a yu ya ji wa tha ya ho tan ga le de kini lu shin lu ma mi ta su ri ha swan khe we po sen do ko sa ka lu dan yin chong dai ma ta rin thong do mu cha khon do tan ga ro shin tu myat do a le be nawa kan ma sa ka lu dan yin ne a du mi mi ro dat swan da mya lu cha tan ya ta da na pyu cha de a lu dha ya ka lu dha yi kan ma ta da na dha ya ka ta da na dha yi kan ma mi ta su paung taro kaung do a de kini nu mo dana de ya a ni a phin jesus pyu pe me de ya ro myat ka kalyana maitta taut dan de ya ro lu di lo li mat ta tha lai ba Adeyarele Kaliyana Maita Tautan Deyaro Luk Diluli Mata Thalaipa Ero Digni Lushin Luma Mita Suri Alo Dhamma Meswi Diyana Paritatwi Alo Ndo A Kaliyana Maita Tautan Suraliku Mahoja Manaja Ki Mata Siya Laina Siya Liriku Usemya Shigani Daimbiba Me Lai Suja Onsu Koga tahlu Tumyamu Lu aundan aum madai doma Si seinamya
ชวียังกาชาปาตุตุมาโกกะมะลุตุมยามุลูอองตันอองไตต้นนาชวียันตามยาสีเซิงกาชาปาตุตุมาโกกะตาลุโกกะตาลุโกไดเลลุตุมยามุลูอองตันอองไตต้นนาสีเซิงชวียันอินะตังอีกันญาณีโทตุมาอีกันญาณีโทตุมาโกเลมะลุโกเลมะลุตุมยามุลุอองตันอองมะไตต้นมาลุอองตันอองมะไตต้นมาสีเซิงชวียันอินะตังอีกันญาณีโทตุมาเลเลตองสาสาจวินสาปัญญาเอกันตาอะลุฑายกะอะลุฑายิกัมมะมิตาสุอปองตรอกองโตนิธรรมเมสุยติยานาปริตะอปองตรอกองโตโลกาจีมาปุคคู4မျိုးရှိတယ်အဲ့ဒီပုคคู4မျိုးကဘာတွေလဲဆိုရင်ကိုကသာလူသူမြာမူလူအောင်တန်းအောင်မတိုက်တွန်းမှာကိုကတော့လှူတယ်သူများတော့လှူအောင်တန်းအောင်မတိုက်တွန်းဘူးတဲ့ကိုကိုယ်တိုင်းသာလှူပြီးတော့သူများကိုမတိုက်တွန်းတဲ့ပုဂ္ဂိုလ်နောက်ဒုတိယပုဂ္ဂိုလ်ကကိုကမလှူသူများမူလှူအောင်တန်းအောင်တိုက်တွန်းတာတဲ့ကိုကတော့မလှူဘူးသူများတော့တိုက်တွန်းတယ်တတိယပုဂ္ဂိုလ်ကျတော့ကိုယ်တိုင်းလည်းလှူတယ်သူများလည်းပဲတိုက်တွန်းတယ်သရုတ်ထပုဂ္ဂိုလ်ကကိုယ်လည်းမလူဘူးသူများလည်းမတိုက်တွန်းဘူးဆိုပြီးတော့ပုဂ္ဂိုလ်အလုံးဘယ်နှယောက်လဲ၄ယောက်ရှိတယ်နံပါတ်၁ပုဂ္ဂိုလ်ကတော့ကိုယ်ကိုယ်တိုင်တော့မလူဘူးလားဒါပေမဲ့သူများတော့မတိုက်တွန်းဘူးတဲ့နံပါတ်၂ပုဂ္ဂိုလ်ကတော့သူများကိုယ်သာတိုက်တွန်းတယ်ကိုယ်တိုင်တော့မလူဘူးနံပါတ်၃ကတော့ကိုယ်လည်းလူသူများလည်းတိုက်တွန်းနံပါတ်၄ကတော့ကိုယ်တိုင်လည်းမလူသူများလည်းမတိုက်တွန်းတဲ့အဲဒီလိုပုဂ္ဂိုလ်၄ယောက်ရှိတဲ့အထက်မှာဘောကသာလူသူများမူလူအောင်တန်းအောင်မတိုက်တွန်းမှာကိုယ်တိုင်လူပြီးတော့သူများကိုမတိုက်တွန်းတဲ့အလူရှင်တွေအဲဒီလိုကိုယ်တိုင်သာလူပြီးတော့သူများကိုမတိုက်တွန်းတဲ့တရားဒဂမတွေအကျိုးပြီးတော့ဘယ်လိုအကျိုးပေးတတ်သလဲဆိုရင်ကိုယ်တိုင်လူတော့စီစဉ်ဥစ္စာယရဏာတွေနဲ့ပြည့်စုံကျွေးဝတဲ့ပုဂ္ဂိုလ်ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်တယ်ချမ်းသာတာကတော့ကိုယ်တိုင်လှူခဲ့တဲ့အကျိုးဆက်တန်တရာတခွင်ချင်းလဲတဲ့အခါမှာချမ်းသာကြတယ်ဆိုတာကိုယ်တိုင်လှူခဲ့ကြလို့ဌာနမျိုးစီအားကောင်းကြလို့ပေါ့အဲ့တော့လူနိုင်တန်နိုင်သာသနာပြုနိုင်ကြတဲ့ပုဂ္ဂိုလ်တွေချမ်းသာကြတဲ့ပုဂ္ဂိုလ်တွေဆိုတာဘာမျိုးစီပါတယ်ဌာနမျိုးစီပါတယ်ဌာနမျိုးစီအားကောင်းတော့ချမ်းသာတယ်စည်းစိမ်သားများချွေယံကရှားပါထို့သူမှာတဲ့အချွေယံတော့ရှားတယ်တဲ့အချွေယံဒီအတိုင်းဝိုင်းနေတော့နေတယ်တဲ့ဘာဖြစ်လို့နေတာလဲသူများမတိုက်တွန်းလို့ကိုယ်တိုင်သာလှူလိုက်ခြင်းတာတို့ကသူများကိုပြောမနေခြင်းဘူးတို့ကသူများကိုအဲ့လိုမျိုးပြောကိုမနေခြင်းတာအဲ့တော့တို့ကသူများပြောမှာတိတ်တောင်းလေးတာကိုယ့်အကိုပဲရှိရင်လှူလိုက်ခြင်းတာသူများကိုစီယုံမနေခြင်းဘူးပြောပြမနေခြင်းဘူးကိုတယောက်တည်းပဲလှူခြင်းတာဆိုတော့ကိုတယောက်တည်းလှူတော့အကျိုးပေးတော့လေအေးအေးဆေးဆေးအဲ့ဒီလိုအကျိုးပေးတယ်တဲ့ကိုကသာလူသူများမူလူအောင်တန်းအောင်မတိုက်တွန်းမှာအဲ့တော့မိမိတို့ကိုယ်တိုင်သာလူပြီးတော့သူများကိုမတိုက်တွန်းမှုဆိုရင်စီးစိမ်သားများချွေယံကရှားပါထို့သူမှာစီးစိမ်နေများပြီးတော့ချမ်းသာပြီးတော့ချွေယံနေတာဟာကိုယ်တိုင်လူပြီးတော့သူများကိုမတိုက်တွန်းကြလို့ဒုတိယကိုကမလူသူများမူလူအောင်တန်းအောင်တိုက်တွန်းတာကိုတိုင်တော့မလူဘူးသူများကိုတချို့ကပြောပြပေးတယ်တိုက်တွန်းပေးတယ်ဒီလိုနေရာလှူရတယ်ဒီလိုလှူရတယ်ဒီလိုကုသိုလ်မျိုးပြုရတယ်လို့ကိုတိုင်မလူနိုင်မေမလူသူများကိုတိုက်တွန်းပေးတဲ့ပုံကိုယ်ကြီးကျိုးတင်ကြောင်းနဲ့ပြောပေးတဲ့ပုံကိုယ်ကြီးလည်းမရှိဘူးလားရှိပါတယ်ဗျာအေးသူတို့ကကိုတိုင်မလူတော့ဆင်းရဲတယ်ဒါပေမဲ့လို့တဲ့သူများကိုတိုက်တွန်းပေးတော့ချွေရံနေများတယ်ချွေရံများတာကသူများတွေကိုပျော်ပျော်ပါပါလှူနိုင်တန်းနိုင်အောင်တိုက်တွန်းပေးလို့စီယုံပေးလို့ပြောပြပေးလို့တဲ့ချွေရံတွေများတယ်
တချို့ကြတော့ကိုယ်တိုင်လည်းလှူတယ်သူများလည်းတိုက်တွန်းတယ်ဆိုတော့ချမ်းလည်းချမ်းသာတယ်ချွေရံနေလည်းများတယ်ချမ်းသာပြီးတော့ချွေရံများတာဟာကိုယ်တိုင်လည်းလှူတယ်သူများလည်းတိုက်တွန်းတယ်အေးချမ်းလည်းမချမ်းသာဘူးဆင်းလည်းဆင်းရဲတယ်ချွေရံလည်းမရှိဘူးဆင်းရဲတာကလည်းပဲနေစရာမရှိဘူးစားစရာမရှိဘူးချွေရံကလည်းပဲမရှိဘူးတဲ့တကယ်ကိုအခြေတလုံးအိမ်တိုင်းဘဝရောက်နေတဲ့တောင်းဆန်းနေတဲ့ပုဂ္ဂိုလ်တွေကြတော့အားဖြစ်လို့အဲ့ဒီဘဝရတယ်လဲမြင်ကိုယ်တိုင်လည်းမလူတော့ဆင်းရဲတယ်သူများလည်းမတိုက်တန်းတော့ချွေရန်လည်းနေတယ်တဲ့အေးအဲ့ဒီတော့လောကကြီးမှာပုဂ္ဂိုလ်၄ယောက်နဲ့အကျိုးပေး၄မျိုးပဲကဲဦးဇင်းနေတကွာတရားတော်ဝဲလုံးကကိုယ့်ကိုယ်ကိုပြန်ပြီးတော့စစ်ဆေးကြည့်ရမယ်ကိုယ်ကိုယ်တိုင်ဟာဘယ်လိုပုဂ္ဂိုလ်တွေပါဝင်တယ်လဲဆိုတာကိုယ်ကိုယ်တိုင်ပြန်ပြီးတော့စစ်ဆေးကြည့်ရမယ်ပေါ့အေးဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဒီတရားလေးဟောတဲ့အခါမှာအမျိုးကောင်းသားတယောက်ကပညာရှိတဲ့အမျိုးကောင်းသားတယောက်ကအေးဒါဆိုရင်ချမ်းသာပြီးတော့ချွေရံများတဲ့ဘဝရအောင်ကိုယ်တိုင်လည်းလူမယ်သူများလည်းစီယုံမယ်ဆိုပြီးတော့အဲ့ဒီလိုကိုယ်တိုင်လည်းလူသူများလည်းစီယုံပြီးတော့ချမ်းသာကြွယ်ဝသွားတဲ့ဇာလံကတော့အရှိကြီးရှိတယ်ပေါ့ဒီလောက်ပဲထားလိုက်တော့ပြောချင်တာကတော့လူတဲ့အတွက်ကြောင့်ချမ်းသာတဲ့သူများကိုစီယုံနဲ့တိုက်တွန်းပေးတဲ့ဆိုရင်ချွေရံများတယ်မလူရင်တော့ဆင်းရဲတယ်မတိုက်တွန်းရင်ချွေရံနေတယ်ဆိုပြီးတော့ဒီလိုနားလည်ရမယ်ဒီကနေ့အလူဓာယီကာမယီဒေါတင်အေးတို့မိသားစုတွေကတော့ဖြင့်ရှောဝင်းကျောင်းတိုက်ကြီးမှာကိုကိုတိုင်းလည်းတရားတွေလာရောက်ပြီးတော့အားထုတ်ကြတယ်မိသားစုလိုက်တရားတွေအားထုတ်ကြတယ်ကိုကိုတိုင်းလည်းပဲယောဂီတော်စင်ဒီကိုတန်ဃာတော်တွေကိုစွန့်ဒီဆက်ကလှူဒန်းညတယ်ဒါတွေမကသေးဘူးအာစိန်ကန်စုဘူးတွေနေ့စဉ်နေ့စဉ်အာစိန်ကံစုဘူးတွေလာရောက်ပြီးတော့လှူဒန်းကြလားဒီနေ့ဆိုရင်အဲ့တော့အာစိန်ကံစုဘူး15သိန်းကျော်လာရောက်ပြီးတော့လှူဒန်းပါတယ်ယခင်နှစ်တည်းကလည်းပဲအဲ့ဒီလိုပဲစုစုပြီးတော့လှူတာအခု3နှစ်ပြည့်ပြီးသွားပြီဆိုတော့အာစိန်ကံစုဘူးတွေအနည်းနဲ့သိန်း30ကျော်သွားပြီပေါ့နော်သိန်း30ကျော်ဆိုတာကတော့တဦးတည်းတစ်ယောက်ထဲလှူမယ်ဆိုရင်လူနိုင်တန်းနိုင်တဲ့ပုဂ္ဂိုလ်တွေအတွက်အထူးဆန်းမဟုတ်ပေမဲ့လို့တရားတရားသာရှိပြီးတော့အကြောင်းကျိုးမညင်ညွတ်တဲ့ပုဂ္ဂိုလ်တွေအတွက်သိန်း30ကျော်လှူဖို့မဖြစ်နိုင်ပါဘူး။အဲဒီတော့ဒီသိန်း30ကျော်ကြီးကိုတယောက်ထဲမလူနိုင်ပေမဲ့လို့အဲတော့တစ်ပိုင်းတစ်နိုင်တရက်ကိုတရားပဲလှူကြဟိတရက်ကိုတရားပဲလှူကြဟိအများကြီးလှူစရာမလိုဘူးတရက်တရားပဲစုတရားပဲစုတရားပဲစုဆိုပြီးတော့ဝိုင်းစုလိုက်တာတရေတရားဆိုတာယနေ့ခေတ်လက်ဖက်ရည်တစ်ခွက်တောင်မရပါဘူး။ဒါပေမဲ့လို့အဲ့ဒီလက်ဖက်ရည်တစ်ခွက်မရတဲ့တရားစုလိုက်တာအဲ့တော့အခုချိန်ဒီသိန်း30ကျော်ကိုစုဆောင်ပြီးတော့လှူပြီးသွားပြီဖြစ်ပါတယ်။ကိုကိုတိုင်လည်းလှူတယ်သူများလည်းပဲတိုက်တွန်းပေးတယ်လို့ဒီလိုနားလည်ရမှာဖြစ်ပါတယ်။အဲ့ဒီလိုကိုကိုတိုင်လည်းသာသနာပြုကုသိုလ်ကြီးဆောင်ရွက်သူများလည်းတိုက်တွန်းတယ်ဆိုတာဘာဖြစ်လို့ဒီလိုမျိုးတွေကုသိုလ်တွေကောင်းမှုတွေပြုလုပ်ကြတယ်လဲလို့မေးရင်ကလျာဏမိတ်တအမိယလို့လူရင်းကတော့ဗါတယ်လေကလျာဏမိတ်တကလျာဏမိတ်တဟာအလုံးအင်မတန်မှအရေးကြီးတယ်ကလျာဏဆိုတာကကောင်းမြတ်တဲ့မိတ်တဆိုတာကတော့မိတ်ဆွေကလျာဏမိတ်တဆိုတော့ကောင်းမြတ်တဲ့မိတ်ဆွေမကောင်းမြတ်တဲ့မိတ်ဆွေလားကောင်းမြတ်တဲ့မိတ်ဆွေလားကောင်းမြတ်တဲ့မိတ်ဆွေတဲ့ကောင်းမြတ်တဲ့မိတ်ဆွေကလျာဏမိတ်တအမိရကြလို့ဒီကနေ့အလှူဒါယကအလှူဒါယကမှမိသားစုတွေဘဂဝါကြီးဒေါတင်အေးတို့မိသားစုတွေနဲ့အားလုံးသောအလှူရှင်တွေအားလုံးသောတရားနာပရိသတ်တွေဒီကနေ့ဌာနကုသိုလ်တွေရတာဒီကလျာဏမိတ်တနဲ့ကြုံခွင့်ရလို့သီလတွေစောင့်ထင်းခွင့်ရတရားတွေနာခွင့်ရတာဒီကလျာဏမိတ်တအမိရလို့လို့မှတ်ပါဒါကြောင့်ကလျာဏမိတ်တဆိုတာအလွန်အင်မတန်မှအရေးကြီးတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်အခါတုန်းကရှင်အနန္ဒမထေရကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလျှောက်ထားတယ်ဘုန်းတော်ကြီးမားတော်မူသောမြတ်စွာဘုရားကလျာဏမိတ်တဆိုတာအလွန်အင်မတန်မှအရေးကြီးပါတယ်ရှင်ဘုရားမိတ်ဆွေကောင်းဆရာကောင်းတမန်ကောင်းကလျာဏမိတ်တဆိုတာအလွန်အင်မတန်မှအရေးကြီးလိုက်တာအဲ့ဒီကလျာဏမိတ်တကိုသာတွေ့မယ်ဆိုရင်တော့လောကီအကျိုးမပြောနဲ့လောကုတ္တရာအကျိုးတောင်ဘာမှလုံးစရာမလိုဘဲနဲ့တဝက်ပြီးစီးသွားနိုင်တယ်။လောကီအကျိုးမပြောနဲ့လောကုတ္တရာအကျိုးတောင်မှတဝက်ပြီးတယ်။ကလျာဏမိတ်တသာရရင်တဝက်အ
အများကြီးတက်တာသွားတယ်ကလျာဏမိတ်္တရရင်တဝက်အကျိုးပြီးစီးပါတယ်အရှင်ဖရာလို့အရှင်အနန္ဒမထေရကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုရှောက်ထားတော့မြတ်စွာဘုရားကจิตံအနန္ဒအဲ့လိုမပြောနဲ့ကလျာဏမိတ်္တမိကောင်းဆွေကောင်းဆရာကောင်းတမားကောင်းနဲ့တွေ့ရင်အကျိုးတဝက်ပြီးတာမဟုတ်ဘူးအကျိုးအလုံးပြီးစီးနိုင်စေတယ်တဲ့ငါဘုရားကဲ့သို့ကလျာဏမိတ်္တသာမရခဲ့ဘူးဆိုရင်ဟောဒီစကြောလာတိုင်းလုံးမှာရှိနေတဲ့လူနဲ့ပြမသတ္တဝါတွေဟာတူရဲအိုတနာရဲနာတတိရဲဒီဒီဇလန်ကြီးဆုံးမှာမဟုတ်ဘူးငါဘုရားရှင်ကိုရောမြတ်ကြီးကဲ့သို့ကလျာဏမိတ်္တအမိရကြလို့သင်တို့ကိုဒုက္ခတွေငြိမ်ကုန်ကြတာနာဒုက္ခတွေသေဒုက္ခတွေငြိမ်ကုန်ကြတာအဲဒီလိုအိုဒုက္ခနာဒုက္ခသေဒုက္ခတွေငြိမ်ကုန်ကြတာငါဘုရားကဲ့သို့ကလျာဏမိတ်္တဆရာကောင်းသမားကောင်းနဲ့တွေ့လို့ကလျာဏမိတ်္တဆိုတာအလုံးအရေးကြီးတယ်အလုံးအလုံးကိုပဲအရေးကြီးတယ်ဒါကြောင့်နောက်ထပ်ကလျာဏမိတ်္တသုတ်တန်မှာနာဟံဘိခဝေနာမ်ဘိက္ခုအဉ္ဉံဧကံပိဓမ္မအဉ္ဉံဧကဓမ္မံပိဧကဓမ္မံပိသမနုပ္ပတမိနာဟံဘိက္ခဝေအဉ္ဉံဧကဓမ္မံပိသမနုပ္ပတမိဒါပါပြောခြင်းတာလဲဆိုရင်ယေနအနုပ္ပနောဝါသောပြည့်ရှင်ကိုရောမြတ်ကြီးကဆက်ဟောသေးတယ်မဖြစ်သေးတဲ့မေခင်၈ပါးအကျင့်တရားနိဗ္ဗာန်ရောက်ချင်ရင်မဲခင်ဘယ်နှပါးရှိအဲ့ဒီမဲခင်၈ပါးအကျင့်တရားတို့ကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်ပြီးတော့နိဗ္ဗာန်ရောက်ကြတဲ့တရားဒဂမတိတဲ့ဒီမဲခင်၈ပါးအကျင့်တရားကိုပွားများတဲ့နေရာမှာမဖြစ်ပေါ်သေးတဲ့မဲခင်တွေဖြစ်ပေါ်ဖို့ဖြစ်ပေါ်ပြီးသားမဲကလျာဏမိတ်္တာလို့ခေါ်တဲ့မိကောင်းဆွေကောင်းရမှမဖြစ်သေးတဲ့မဲခင်တရားတွေလည်းဖြစ်ပေါ်မယ်ဖြစ်ပြီးသားမဲခင်တရားတွေလည်းတိုးပွားမယ်မဲခင်အကျင့်တွေကိုကျင့်ရင်တခြားရောက်မှလားနိဗ္ဗာန်ရောက်မှာဒါကြောင့်နိဗ္ဗာန်ရောက်ဖို့ရာအတွက်ကလျာဏမိတ်္တာဟာအလွန်အလွန်ကိုအရေးကြီးတယ်မိကောင်းဆွေကောင်းတွေပေါင်းရမယ်အဲ့ဒီမိကောင်းဆွေကောင်းကမှကုသိုလ်ရအောင်ကိုကိုပြောပြပေးမယ်ဟောပြပေးမယ်ကုသိုလ်ရကြောင်းကုသိုလ်ရကြောင်းကနေတန်ត្រာလွတ်ကြောင်းအထိပြောပြပေးတာဟောပြပေးတာသင်ပြပေးတာအကျဉာဏ်တွေပေးတာအဲ့ဒါကလျာဏမိတ်္တာပဲတန်ត្រာထဲမှာလေကြောင်းတန်ត្រာထဲမှာနိမွန်ကြောင်းတွေကိုပြောနေတာကတော့ကလျာဏမိတ်္တာလို့ပြောလို့မရဘူးအေးအဲ့တော့ဒီနေရာဒီဌာနဒီကုသိုလ်တွေကိုပြုတ်ခွင့်ရတဲ့တရားတစ်ပွဲလုံးသည်ဒီကနေ့ဒီချိန်ဒီကာလမှာမင်္ဂလာရှိတဲ့အလုပ်တွေမင်္ဂလာရှိတဲ့ကုသိုလ်တရားတွေကိုစီးပူးခွင့်ရတာဘယ်သူနဲ့တွေ့လို့လဲမေးရင်ကလျာဏမိတ်္တာနဲ့တွေ့လို့ပဲဟုတ်ရဲ့လားဘာနဲ့တွေ့လို့အသွင်မတူရင်ဗါလေလေအိမ်သူမဖြစ်ဘူးယအသွင်တူလို့အိမ်သူဖြစ်တာနော်အဲ့တော့အသွင်မတူရင်အိမ်သူမဖြစ်ဘူးအဲ့တော့ကလျာဏမိတ်္တာနဲ့တွေ့တဲ့အခါမှာကိုယ်ကိုယ်တိုင်ကလည်းကလျာဏမိတ်္တာစိတ်ထအပြည့်ရှိတော့အလိုလိုကလျာဏမိတ်္တာနဲ့အတူတူဖြစ်သွားတာအဲ့ဒီအချိန်ခါမှာကိုယ်ကကလျာဏမိတ်္တာစိတ်ထမရှိရင်ကိုယ်ကျန်နေခဲ့မှာပဲအေးအဲ့ဒီတော့လောကကြီးမှာကလျာဏမိတ်္တဆိုတာအလွန်အမတန်မှအရေးကြီးတယ်။ကလျာဏမိတ်္တမိကောင်းဆွေကောင်းသာရမယ်ဆိုရင်ဥပမာဘာနဲ့တူတယ်လေလို့မေးရင်အာယုံတွက်အာယုံတက်လာပြီဆိုရင်နေထွက်ဖို့ပဲ။အာယုံမတက်ဖဲနဲ့နေမထွက်ဘူးတဲ့။အခုကလျာဏမိတ်္တမရဘဲနဲ့နိဗ္ဗာန်မရောက်နိုင်ဘူးတဲ့။ကလျာဏမိတ်္တရမှနိဗ္ဗာန်ရောက်မှအဲ့တော့အာယုံတက်လာရင်နေထွက်တော့မှာပဲအာယုံတော့မတက်သေးဘူးဆိုရင်တော့နေထွက်ဖို့မမျောနဲ့ဩကလျာဏမိတ်္တာမှာမတွေ့သေးဘူးဆိုရင်နိဗ္ဗာန်ရောက်ဖို့မမျောမှန်းနဲ့ကလျာဏမိတ်္တာဆိုတာအလွန်အမတန်မှာအရေးမကြီးတာလားအရေးကြီးတာအေးအဲ့တော့မိမိတို့ရရှိထားတဲ့ဘဝကလေးမှာကလျာဏမိတ်္တာဆိုတာအလွန်အမတန်မှာအရေးကြီးတယ်တဲ့ဒီကလျာဏမိတ်္တာဟာနိဗ္ဗာန်ရောက်ဖို့ရအတွက်တော်ကောင်းများကြီးတကယ်ကိုအရေးအကြီးဆုံးပဲနိဗ္ဗာန်ရောက်ဖို့ရအတွက်မိမိတို့ရရှိထားတဲ့ဘဝကလေးမှာနိဗ္ဗာန်ရောက်ဖို့ရအတွက်ကလျာဏမိတ်္တာဟာအလွန်အလွန်အရေးကြီးတယ်အဲ့တော့ညာမြောက်ပေါ်ပြောထူအိနေလူတို့နိဗ္ဗူဏံခွင်စခန်းဝင်ဖို့နိဗ္ဗူဏံဝင်နိဗ္ဗူဏံခွင်စခန်းဝင်ဖို့မဲခင်ရှင်းစင်တကားပွင့်ဤမိမိတို့ရဲ့နေအိမ်မှာသူမြတ်တယောက်အိမ်သို့ရောက်မူ။ဟော။သူမြတ်တယောက်အိမ်သို့ရောက်မူ
မြားမြောက်ပြောထူအိန္ဒိလူတို့နေဘူးနန်းခွင်အတော့ဝင်ဖို့မကင်ရှင်းစင်တကားပွင့်ဤအဲ့တော့သူမြတ်တယောက်အိမ်တို့ရောက်မှုမြင့်မြတ်တဲ့ပုဂ္ဂိုလ်တော်ကောင်းတယောက်အိမ်ကိုရောက်လာပြီဆိုရင်မြားမြောက်ပြောထူအိန္ဒိလူတို့နေဘူးနန်းခွင်အတော့ဝင်ဖို့မကင်ရှင်းစင်တကားပွင့်ဤကိုယ်အိမ်မှာတော်ကောင်းတယောက်ရောက်ရင်အဲ့ဒီတအိမ်လုံးကဘာတကားပွင့်ပြီလဲနိဗ္ဗာန်တကားပွင့်တာကိုယ်အိမ်မှာသူမိုက်တယောက်ရောက်ရင်တော့တအိမ်လုံးကဘာတကားပွင့်မယ်အပေတကားပွင့်မှာအပေတကားပွင့်မှာအေးဒါကြောင့်တို့တကားတကားမှာပေါင်းတော်ကောင်းတို့နိဗ္ဗာန်တကားပွင့်ဖို့ရာအတွက်ကြတော့ကလျာဏမိတ်တာအလုံးအင်မတန်မှာအရေးကြီးတယ်အဲဒီလိုကလျာဏမိတ်တာနဲ့တွေ့ကြတဲ့တရားဒဂမတွေဟာကောင်းတဲ့အလုပ်တွေလုပ်ကြတယ်ကောင်းတာတွေပြောကြတယ်ကောင်းတာတွေကျန်စီကြတယ်ကောင်းတဲ့နိဗ္ဗာန်ရောက်နိုင်တယ်အဲလိုမှမဟုတ်ဘဲနဲ့ကလျာဏမိတ်တာမဟုတ်ဘဲနဲ့ပါပန်မိတ်တာနဲ့တွေ့ရင်မကောင်းတာတွေလုပ်မကောင်းတာတွေပြောမကောင်းတာတွေကျန်ရင်မကောင်းတဲ့နေရာရောက်သွားမှာဒါကြောင့်နဲ့တရားတပွဲလုံးအလို့ရှင်လူမမိသားစုတွေကိုအားလုံးဒီမိမိတို့ရရှိထားတဲ့ဘဝအခုလိုကုသိုလ်ပြုဖို့နောက်ဆုံးနိဗ္ဗာန်ထိရောက်ဖို့နိဗ္ဗာန်မရောက်ရင်တောင်မှမိမိဘဝကလေးငြိမ်ငြိမ်ချမ်းချမ်းနဲ့နေနိုင်ဖို့ဆိုရင်ဘာအရေးကြီးတယ်မေးရင်ကလျာဏမိတ်တာအရေးကြီးတယ်ကလျာဏမိတ်တာအရေးကြီးတယ်အဲ့ဒီကလျာဏမိတ်တာအရေးကြီးတယ်ဆိုတာလေးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့သုတ်တံကိုကလျာဏမိတ်တာသုတ်တံဘာသုတ်တံလဲလေအေးအဲ့ဒီတော့ကလျာဏမိတ်တာဟာမိမိတို့တန်တရာလွတ်ဖို့ရာအတွက်တောင်မှဒီတန်တရာထဲမှာအဲကာမဂုဏ်ချမ်းသာတွေလောကီစည်းစိမ်တွေပြည့်စုံဖို့မပြောနဲ့တဲ့နိဗ္ဗာန်ချမ်းသာရဖို့တောင်မှအကျိုးတရားအဲတော့ရာခိုင်နှုန်းပြည့်လောက်ကလျာဏမိတ်တာဟာအလွန်အင်မတန်မှအရေးကြီးတယ်။ဒါကြောင့်ကလျာဏမိတ်တာနဲ့တွေ့ပြီးတော့အလို့ရှင်လူမမိသားစုတွေအားလုံးတရားနာပရိသတ်တွေအားလုံးကလျာဏမိတ်တာတွေနဲ့တွေ့ပြီးတော့ကောင်းမြတ်တဲ့ကလျာဏဓမ္မတွေကိုကျင့်ကြံကြိုးကုပ်ပွားများအားထုတ်ပြီးရင်အမြင့်ဆုံးအမြတ်ဆုံးဖြစ်တဲ့မေချမ်းသာကိုချမ်းသာနိဗ္ဗာန်ချမ်းသာတိလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ကြသည်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်အပမာဒီနာမမိမလျောမပေါမတန်ထက်တန်သောအပမာရာတတိတရားဖြင့်တမ္ပါတိထကိုစီကိုငှပြည့်စုံနိုင်ကြပါစေကုန်တည်း